မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါသေးဗျကျွန်တော်တို့စန်နီလိုက်ဘရီအနေနဲ့အရင်ကတော့မြဝတလီထုံနဲ့ယဉ်ကျေးမှုတမိုင်းဆိုင်ရာနဲ့ဘာသာရေးကိစ္စရပ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့နိုင်ငံကရေးရအကြောင်းအရာတွေကိုအဓိကထားမျှဝေဖြစ်ပါတယ်အခုကတော့အများစိတ်ဝင်စားဖို့ကောင်းတဲ့အီရန်နဲ့အစ္စရေးချမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေပြည်ပခန့်တွေနဲ့သတင်းဆိုင်ရာအခြေအနေတွေအားလုံးကိုစူးစီးမျှဝေပေးမယ့်အစီအစဉ်ဖြစ်ပါတယ်ဗျโอเคဒီနေ့မှလည်းပဲအများစိတ်ဝင်စားနေတဲ့အီရန်နဲ့အစ္စရေးပြည်ပကဆိုင်ရာသတင်းတွေကိုစုစည်းပြီးမျှဝေပေးမယ့်အပိုင်း၄ဖြစ်ပါတယ်ဒီနေ့မျှဝေပေးမယ့်ခေါင်းစဉ်နေနေကတော့အီရန်တိုက်ခိုက်မှုနဲ့ပတ်သက်လို့အစ္စရေးရဲ့ပြောကြားချက်တွေနဲ့ခန့်မှန်းချက်တွေပြင်ဆင်လုပ်ဆောင်နေမှုတွေအဲဒီနောက်မှာတော့အီရန်ရဲ့အစ္စရေးအပေါ်ပြောကြားချက်နဲ့သဘောထားတွေပြီးသွားရင်အီရန်ရဲ့ကာကွယ်ရေးဆိုင်ရာအခြေအနေသုံးသက်ချက်အဲဒီမှာအီရန်ရဲ့ခုခံနိုင်စွမ်းအခြေအနေအာတာချက်အားနည်းချက်တွေကိုစုစည်းမျှဝေမှာဖြစ်ပါတယ်။အဲဒီနောက်မှာကတော့အီရန်အပေါ်အစ္စရေးမဟာမိတ်တွေရဲ့ပြောဆိုလှုပ်ဆောင်နေမှုတွေအကြောင်းနဲ့နောက်ဆုံးမှာကတော့ Islamic Jihad လှုပ်ရှားမှုအဖွဲ့ရဲ့အစ္စရေးပေါ်သဘောထားအမြင်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျ။အီရန်ရဲ့တိုက်ခိုက်မှုက1992ခုနှစ်နောက်ပိုင်းမှာအစ္စရေးနိုင်ငံပေါ်ပထမဆုံးတိုက်ခိုက်မှုဖြစ်တယ်လို့အချက်လက်တွေအရသိရပါတယ်။ဒါပေမဲ့အီရန်ကသူ့ရဲ့တိုက်ခိုက်မှုဟာအကန့်အသတ်ရှိကြောင်းအလေးပေးပြောကြားခဲ့ပြီးတော့တိုက်ခိုက်မှုအများစုကလည်း drone တွေဖြစ်ကြောင်းဖော်ပြခဲ့ပါတယ်။တိုက်ခိုက်မှုမစမီ82နာရီအလိုမှာအမေရိကန်နဲ့ဒေတာရင်းနိုင်ငံတွေကိုသတိပေးခဲ့တယ်လို့အီရန်အာဏာပိုင်တွေကထပ်ခါတလဲလဲရှင်းလင်းပြောကြားနေခဲ့ပြီးတော့တိုက်ပွဲတစ်ခုပြင်းထန်တဲ့ပျက်စီးမှုတွေဖြစ်ပေါ်စေဖို့အထူးစီစဉ်ထားတဲ့လုပ်ရမဟုတ်ကြောင်းထင်ရှားစေအောင်ပြောဆိုလှုပ်ဆောင်မှုတွေတွေ့နေရပါတယ်။အဲဒီတော့အီရန်ရဲ့တိုက်ခိုက်မှုနဲ့ပတ်သက်လို့အစ္စရေးရဲ့ပြောကြားချက်နဲ့သူတို့ရဲ့ခံမှန်းမှုတွေပြင်ဆင်လှုပ်ဆောင်နေမှုတွေအကြောင်းမျှဝေပါမယ်။အစ္စရေးကအီရန်ရဲ့တိုက်ခိုက်မှုကိုနှိမ်ချခဲ့ပြီးတော့ပြစ်ခတ်ခဲ့တဲ့ဒုံးကြီးတွေရဲ့တင့်ရခိုင်နှုန်းသာသူတို့ရဲ့ပြစ်မှတ်တွေကိုထိမှန်နိုင်ခဲ့တယ်လို့ဆိုပါတယ်။ဒါကရှေ့သတင်းတွေမှာလည်းဖော်ပြခဲ့ပြီးဖြစ်ပါတယ်။ဒါကိုတက်တည်ပြဖို့အတွက်သူတို့ကအီရန်ထိုးစစ်ဆင်နေစဉ်ဒါမှမဟုတ်တိုက်ခိုက်မှုအပြီးမှာရက်ကူးထားတဲ့အခြားဗီဒီယိုတွေဖြန့်ဝေခြင်းကိုပိတ်ပင်ထားပြီးတော့ထိခိုက်တဲ့ဒေတာတွေရဲ့အစိတ်ပိုင်းအချို့ကိုသာရွေးချယ်ရက်ကူးဖော်ပြနေတယ်လို့သိရပါတယ်။အစ္စရေးစစ်အစိုးရကထုတ်ပြန်တဲ့ဗီဒီယိုတစ်ခုမှာတော့အစ္စရေးစစ်တပ်ရဲ့ပါရှန်စကားပြောဖွင့်သူကပြစ်မှတ်ကိုလဲချော်ခဲ့တဲ့အီရန်ဒုံးကျည်ဆိုပြီးတော့ဒုံးကျည်တစ်ခုရဲ့ဘေးမှာရက်နေတာကိုတွေ့မြင်ရပါတယ်။ဒါကအစ္စလာမစ်သမ္မတနိုင်ငံဘက်ကနေပြီးတော့ဒီရွယ်တိုက်ခိုက်ခဲ့ပြီးမဲ့အစ္စရေးအခြေစိုက်စခန်းတွေထိခိုက်ပျက်စီးမှုမရှိဘူးဆိုတာကိုပြသနေပါတယ်လို့သူကပြောကြားခဲ့ပါတယ်။အီရန်ဒုံးကျည်နေတဲ့မောင်းသူမဲ့လေယာဉ်တွေကိုပစ်ချတဲ့နေရာမှာ99ရာခိုင်နှုန်းအောင်မြင်မှုရတယ်ဆိုတဲ့အစ္စရေးအဆိုကတော့စီးရေးလေလာသူတွေကအပြည့်အဝယုံကြည်ခြင်းမရှိခဲ့ကြပါဘူး။အီရန်ကပစ်မှတ်ထားတိုက်ခိုက်ခဲ့တဲ့မြင်မာတဲ့အကာအကွယ်စနစ်တွေအသုံးပြုကာကွယ်ထားတဲ့စစ်ဖက်ဆိုင်ရာနေရာ3ခုကိုဖျက်ဆီးခြင်းသို့မဟုတ်ပြင်းထန်စွာထိခိုက်စေခြင်းရှိခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေခဲ့ပါတယ်။True promise လို့အမည်ပေးထားတဲ့အီရန်ရဲ့စစ်စင်ရေးကိုတီဟီရန်ဟာတိုက်ခတ်မှုမဖြစ်ပွားမီ82နာရီအလိုမှာဒေတာရင်းနိုင်ငံတွေကိုအကြောင်းကြားခဲ့ကြောင်းသတင်းတွေမှာအချင်းချင်းတွေ့မြင်ရပါတယ်။အစ္စရေးကိုပြစ်လွတ်လိုက်တဲ့ဒုံးကျည်120ရဲကတခုဖြစ်တဲ့အေရာမှာဒုံးကျည်ကိုတရုတ်နေနဲ့မနက်ကပင်လယ်တွေမှာမျောပါနေတာကိုတွေ့ရှိခဲ့ကြရတယ်လို့ဆိုပါတယ်။အကျဉ်းချက်ကဒုံးကျည်တစ်ခုလုံးက80ရာခိုင်နှုန်းရှိပြီးတော့ထိပ်ဖူးနဲ့အခြားအစိတ်ပိုင်းတွေကတော့ဂျာပြတ်တိုက်ခိုက်စင်မှာပျက်စီးသွားခဲ့ပြီဖြစ်တယ်လို့ဆိုပါတယ်။အီရန်လက်နက်စနစ်တွေကိုနှဆိုင်စွာနားလည်သဘောပေါက်ဖို့အတွက်အဲ့ဒီအကျဉ်းချန်တွေကိုလေ့လာဖို့အစ္စရေးစစ်တပ်ကဆန္ဒရှိနေပါတယ်။အစ္စရေးကာကွယ်ရေးတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူရေတပ်ဗိုလ်ချုပ်ဒန်နီယယ်ဟာဂရီကခီယမာလာချီအနီးမှာရှိတဲ့ဂျူလစ်စစ်ခြေဆိုင်စခန်းမှာအဲ့ဒီဂျားပြက်ပြစ်လွတ်ဖြည့်ဆည်းခံထားရတဲ့အီရန်ပယ်ထိန်ဒုံးကျည်ရဲ့အကျဉ်းချန်ကိုပြတ်တနေစင်မှာဒီလိုရန်လိုမှုမျိုးတွေအတွက်ဒီတိုင်းတော့ရပ်မနေနိုင်ပါဘူး။ဒီလိုရန်စမှုတွေကြောင့်အီရန်ဟာပြစ်ဒဏ်ကလေးလူငင်းခွင့်ရမှာမဟုတ်ဘူးဆိုပြီးတော့ပြောကြားခဲ့ပါတယ် IDF အကြီးအကဲ Hedzi Halvi ကဒန်လာနေညကပြောဆိုပြီးတဲ့နောက်မှာအခု Hungary ရဲ့မှတ်ချက်က Israel စစ်ဖက်အရာရှိတွေရဲ့နောက်ဆုံးတရားဝင်ပြောဆိုချက်ဖြစ်ပါတယ်ပြီးတော့တီဟီရန်ရဲ့ခက်မမီတော့တဲ့လေတပ်နဲ့တကြီးရွယ်ဦးရုရှားမော်ဒယ်တွေကိုအခြေခံထုတ်လုပ်ထားတဲ့အရာတွေပြည်တွင်းနေကြောင်းရန်ကာကွယ်စနစ်တွေချောင်းမလို့ Israel အနေနဲ့အီရန်ကိုတိုက်ရိုက်လက်တုံ့ပြန်ရန်ဆုံးဖြတ်လို့ရှိရင်ပြစ်မှတ်တွေကိုတိုက်ခတ်ရမှာအခက်အခဲအနည်းငယ်သာရှိမယ်လို့ကြွန့်ကျင်သူတွေဘက်ကယူဆပြောဆိုနေကြပါတယ်။ဒါပေမဲ့အီရန်ဟာနီးပြည်ဝမြောက်ပယ်ရင်းဒုံးကျည်တွေနဲ့ UAV တွေရဲ့စူပါပါဝါနိုင်ငံတစ်ခုဖြစ်တယ်လို့ IAF လေကြောင်းကာကွယ်ရေးဌာနအကြီးအကဲဖြစ်ခဲ့သူဘုံမကျုပ်ငိမ့်စာ
ဇာဗီကာဟာမိုဗစ်ကပြောကြခဲ့ပါတယ်။သူတို့ရဲ့ဒီကြောင်ကာကွယ်ရေးတွေဟာရုရှား S-200 နဲ့ S-300 လေးပြည့်ဒုံးပျက်စနစ်တွေဒါမှမဟုတ်လို့ရှိရင် Bavar 373, Cordet, Red, Syed, Talesh တို့မျိုးပြည်တွင်းထုတ်တွေရှိနေပြီးတော့အလားတူစနစ်တွေကိုစီးရီးယားမှာ2015ရဲ့ကအစတင်အသုံးပြုခဲ့တာကြောင့်မလို့အစ်ဆွေးလေယာဉ်မှုတွေအတွက်တော့ဒါဟာနှစ်ပေါင်းများစွာအတွေ့အကြုံရှိထားပြီးသားထိတွေ့နေတဲ့အရာတွေဖြစ်တယ်လို့ဆိုပါတယ်။သူတို့ရဲ့လေတပ်တွေနဲ့မဟာမိတ်ဒီဟာဒီပေါင်းချင်မှာပြန်တန်းနေကြတာဖြစ်ပါတယ်သူတို့ကဒီစနစ်ကိုထိထိရောက်ရောက်ဘလို့ကင်တွယ်ရမလဲဆိုတာတည်ထားပြီးသားဖြစ်ပါတယ်လို့ဇာဗီကာဟဲမိုဗစ်ကပြောပါတယ်သူတို့ကလေးစားမှုပေးရပါမယ်ဒါပေမဲ့ဒါဟာအီရန်နဲ့ဆက်ဆံရမှာအဓိကစိန်ခေါ်မှုတော့မဟုတ်ပါဘူးလို့ဆိုပါတယ်လန်ဒန်မှာရှိတဲ့ Royal United Strategic Institute ကသူတည်သည့် Sinhad Kasha ကတော့အစ္စရေးအဓိကစိန်ခေါ်မှုကအီရန်မြေပြင်ကနေဝင်ပစ်ဒုံးကျည်တွေကိုရှောင်တိမ်နေခြင်းမဟုတ်ဘဲနဲ့တိုက်ခိုက်ဖို့လိုအပ်နေတဲ့အီရန်အနောက်နဲ့တောင်ပိုင်းမှာရှိတဲ့စစ်အခြေစိုက်စခန်းတွေကိုထိုးပေါက်ဘုံတွေအသုံးပြုပြီးအောင်မြင်စွာတိုက်ခိုက်နိုင်ဖို့ဖြစ်တယ်လို့ဆိုပါတယ်။အီရန်ရဲ့လေကြောင်းရန်ကာကွယ်ရေးကွန်ရက်တွေကိုရှောင်လွှဲနိုင်တဲ့ကိုပြောက် F-35 လိုမျိုးဂျက်တိုက်လေယာဉ်တွေကိုအစ္စရေးလေတပ်ကအသုံးပြုနေတာဖြစ်ပါတယ်။ဒါပေမဲ့လည်းနှဆိုင်နဲ့မြေအောက်ပစ်မှတ်တွေကိုတိုက်ခိုက်ဖို့အတွက်ပုံမူကြီးမားတဲ့ခဲယမ်းတွေလိုအပ်တယ်လို့ဆိုပါတယ်။ဆိုလိုတာကဒါကို F-16 လိုမျိုးလေယာဉ်တွေပေါ်မှာထပ်မံတည်ဆောင်သွားဖို့လိုတယ်လို့ပြောတဲ့သဘောဖြစ်ပါတယ်ဘေကင်းစေဖို့အတွက်တော့လေယာဉ်မှုတွေကသူတို့ကိုအဝေးကနေပြီးတော့ပြစ်လွတ်ဖို့အလားအလာပိုများတယ်လို့ဆိုပါတယ်စနေနေ့ကအစ္စရေးကိုတိုက်ရိုက်တိုက်ခတ်မှုနောက်ပိုင်းအီရန်ဘော်တန်တမန်ရေးရတောင်းအပ်ပေးဖို့အပါဝင်အစ္စရေးစစ်ဝင်ကြီးအဖွဲ့ကအချိန်မောင်းများစွာတွေ့ဆုံခဲ့ပြီးတော့စစ်ရေးတုံ့ပြန်မှုတေချာတယ်လို့အစ္စရေးစစ်တပ်အကြီးအကဲဟာဇရီဟာလ်ဗီကပြောကြားခဲ့ပါတယ်အစ္စရေးကအီရန်မျိုးကိုတိုက်ရိုက်စစ်ရေးရချင်မုံရဆုံးဖြတ်ရင်ကြီးမားပြင်းထန်တဲ့တုံ့ပြန်မှုကိုရင်ဆိုင်ရမယ်လို့အီရန်သမ္မတကဧပြီ18ရက်နေ့မှာပြောကြားထားပါတယ်။အစ္စရေးအနေနဲ့ဒေတာရင်းစစ်ပွဲဖြစ်ပြီးနိုင်ငံအများစုကသူ့ကိုဝိုင်းဆန့်ကျင်တွန်းလှန်မဲ့အခြေအနေမျိုးမရောက်အောင်အမေရိကန်ကတဆင့်တော်၎င်းသို့မဟုတ်တန်တမန်ရေးအရတော်၎င်းစူးစမ်းမယ်လို့စီစဉ်နေပုံရတဲ့လှုပ်ရှားမှုတွေကိုတွေ့နေရပါတယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင်ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့တိုက်ခိုက်မှုအပြီးမှာအီရန်ရဲ့အစ္စရေးပေါ်ပြောကြားချက်IRGC nuclear လုံခြုံရေးဆိုင်ရာတောင်းကအာမက်ဟဒလက်ကအစ္စရေးလက်တုံ့ပြန်မယ်လို့ချင်းချောက်မှုတွေအတွက် nuclear အယူဝါဒကိုပြန်လည်သုံးသပ်ရနိုင်တယ်လို့သတိပေးလာပါတယ်ဒီရန်ကသူ nuclear စီစဉ်နေရအယက်သားများအကျိုးအတွက်သာဖြစ်ကြောင်းကာလရှည်ကြာအခိုင်အမာဆိုထားပါတယ်အစ္စရေးကအီရန်ဟာအနုပြုဘုံကိုရယူလိုတဲ့အခြေအနေရှိနေပြီးတော့အဲ့ဒီလိုဖြစ်လာဖို့ခွင့်မပြုနိုင်ဘူးလို့လည်းပြောကြားလာခဲ့ပါတယ်ဒီရန်မှာရှိတဲ့လာဗီဇန်စိတ်ခြေစားစခန်းမှာကျင်းပတဲ့မြို့သားတက်မတော်နဲ့အထိမ့်မဲ့မိန်ကုန်းမှာတုံ့ပြန်မှုဟာအစ္စရေးအစစ်အစိုးရကိုအကြက်တဲဖြစ်စေနိုင်ပြီးတော့ဇီယွန်ဝါဒီတွေနောက်ထပ်အမားလုံးဝင်နေဆိုရင်တီရန်ကပိုပြီးပြင်းထန်တဲ့တုံ့ပြန်မှုအတွက်တုံဆိုင်နေမှာမဟုတ်ဘူးလို့ပြောကြားလာခဲ့ပါတယ်။အဲဒီခန်းနာမှာမြေပြင်ရေတက်လေတက်လေကြောင်းရံကာကွယ်ရေးတပ်ကတပ်ဖွဲ့ဝင်တွေကသူတို့ရဲ့ကျပြန့်ခမီလက်နက်တွေဖြစ်တဲ့ဒုံးကြီးတင်ကားတန်ချက်ကရင်rifle မောင်းသူမဲ့လေရင်တိုက်လေရင် radar stick နဲ့လေကြောင်းရံကာကွယ်ဒုံးကြီးစနစ်တွေကိုပြသခဲ့တယ်လို့သိရပါတယ်။တီရန်ရဲ့လက်တော့မြန်တိုက်ခိုက်မှုဟာအစ္စရေးကိုစစ်ရေးရထိုးနှက်ယုံတာမကဂါဇာကိုသိမ်းပိုက်ထားတဲ့ Tel Aviv အစိုးရအဖွဲ့ကိုတိတာထင်ရှားတဲ့ဗျူဟာမရောက်စုပ်ယုပ်မှုကိုတိတာစေတယ်လို့အီရန်သမ္မတကကြေညာခဲ့ပါတယ်။ဇီယွန်ဝါဒီအစိုးရရဲ့ရှုံးနိမ့်မှုကထောက်လန်းရေးလုံခြုံရေးနဲ့စစ်ရေးတွေအပြင်ဒါဟာအလုံးထက်ဗျူဟာမရောက်စုပ်ယုပ်မှုတစ်ခုပါပဲ။ချိုးနိုင်ငံတွေကဇီယွန်ဝါဒီအစိုးရနဲ့ဆက်ဆံရေးကိုပုံမှန်ဖြစ်အောင်ကြိုးပမ်းခဲ့ကြပေမဲ့အခုခါမှာတော့အဲ့နိုင်ငံတွေရဲ့အမြင်မှာအချက်ရစရာဖြစ်နေပါပြီ။ဒါဟာဒီအစိုးရအတွက်ဗျူဟာမြောက်ကြာရှုံးမှုပဲဖြစ်တယ်လို့အီရန်သမ္မတရိုက်စီကပြောကြားခဲ့ပါတယ်။အီရန်သမ္မတကဒေတာတွင်လုံခြုံရေးနဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုအပေါ်ကိုအီရန်ရဲ့ဂရိကုတ်ကိုအလေးပေးပြောကြားခဲ့ပြီးတော့အိမ်နီးချင်းနိုင်ငံတွေကိုအစ္စရေးနဲ့မဟာမိတ်ပြုခြင်းနဲ့ကိုယ်ပိုင်အရှင်းမြစ်တွေနဲ့မွတ်စလင်တပ်ဖွဲ့ကိုအောက်ကိုတိုက်တွန်းလာခဲ့ပါတယ်။သူကနောက်ထပ်စစ်ရေးစွန့်စားမှုတွေမပြုလုပ်ဖို့အစ္စရေးကိုသတိပေးပြီးတော့ပိုပြင်းထန်တဲ့တိုက်ခိုက်မှုတွေနဲ့လုံးလုံးလည်ရချေမှုန့်သွားမှာဖြစ်တယ်လို့လည်းအခိုင်အမာပြောဆိုနေပါတယ်။ Operation True Promise ကအကန့်အသတ်နဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ပိုပြင်းထန်တဲ့စစ်စင်ရေးကိုလုံးခဲ့မယ်ဆိုရင်အစ္စရေးနိုင်ငံတွေကဘယ်ယာမခြံထားခဲ့မှာမဟုတ်ဘူးလို့ပြောကြားခဲ့ပါတယ်။အီရန်စစ်တပ်ကကာကွယ်ရေးအတွက်အပြည့်အဝပြင်ဆင်ထားကြောင်းရန်စတဲ့လုံရပန်သမျှအတွက်အီရန်ရဲ့စိုးရတဲ့တုံ့ပြန်မှုကိုရင်ဆိုင်ရမှာဖြစ်ကြောင်းအလားအလာရှိတဲ့ရန်သူတွေကိုသတိပေးပြောဆိုခဲ့တယ်လို့ဆိုပါတယ်။အစ္စရေးကိုတိုက်ခိုက်စဉ်အတွင်းမှာတီဟီရန်ကပြသခဲ့တဲ့စစ်ရေးစွမ်းရည်တွေကသူ့ရဲ့အလုံးစုံအင်အားရဲ့တစ်စိတ်တစ်ပိုင်းမျှသာဖြစ်တယ်လို့ဗိုလ်ချုပ်ကြီးအဗ်ဒူလာဟင်းမူဆော်ဗီကလေပြပြောကြားခဲ့ပါတယ်။ဗိုလ်ချုပ်ကြီးမူဆော်ဗီကအ
伊人识得打破问题啊，老老实嘛，得烂差不多。伊人也就西瓜个瞬间嘞，人啥物买得面，个变态嘞，劳动变目的撇包子嘛撇的，人老多一段，多少老一段，脑袋也是一嘛撇的了，他老表家个话嘞。记得乌鸡就听过，比如嘞三万那个伢文吉，后生阿妹阿杜拉伊人啊 ，Operation True Promise 个。伊人呢，脑阿下地大嘛，阿那青云下个变嘞，他妈逼！这盘子得别开钱，别带了，不要加给吧嘞。哎，六位，这盘马个，一岁清仓目的对，一人来眼对马。李教练刚为胜利的偏见里的 video find 你嘞，昨天的嘛对你呀吧嘞。阿古个罗，一人也刚为三亚懂得吃皮吧嘞。第马个罗，一人也刚为人民的呢，阿大姐阿奶姐的个也怎么样，也会被马皮吧嘞。赛中的名字被说也有目的将依然也李强三亚大龙高猛目哈今晚的深空目的已经三亚在批评了美国路 F4 呢 F5 带了一点把握爱带了一点呢是不是一出个看呢没有你的情侣嘛心里吧的所以看看萨丁的 Russia 苏快呢 MIG 接待了一点这样就都没有理他的礼拜里的心里吧的理他的美国人的三个去看他的赛高呢够杀了没有够完接了一点第三个里面的那里的以色列东边的 F-35 流退点带来一眼转到新疆内的青年没事无片的话 Russia 路 SU-35 接带来一眼那大人被捕前后前一多家四十年代目的披露开比依然离得够滴滴答答变来得稳了这个北面李长言高贵一危险别话苏木他那一转到六七的心里地点都是话的而这对李长高贵生的波木高猛了这部图案晒他比了美国人一岁过背着他的 Bank of Vone 的高贵部队都在 Leaders County 同时都能用的那 Nuclear 使用的当年的美国人那些人嘛没有能提升他吧一岁过高贵部队超了家十倍的美国人套班比他的 Bank of Vone 的这些表面都不给的生了心里吧他会变同样高贵的生了谁中的国家三大比的闹嘛那超市购买啥点都不给比了，依然按你楼上里的单位别登记岗位是内下，比如嘛地权他的八方 373批发的，他依然对这个李江岩岗位是内批发的。那他那三那口内，农民把那嘛依然单位吸毒的个，都来瑞拉超栏目挂位，那也得十块那买个的比了，那也是实体都得搞毛拿的，八方373个别大给比了，顾客嘛都过十年。Sayat Phobi, maybe my way be a donkey that sent Tare to Diavare. Tao be a donkey drone in a cup of tiny in a power in Pimadigo, Yomida. My near Nazega, she needed a Pimma Aku Chausago, Chia Canai Miro. The ashes at Chow my dream machine in a Pimma Chaku, the Piane, Tidu Chimonai to Diavare. Iranaga by Mediaga, Aisaneha, Rashalo, S300 Senator Talon Kaumumbiro.高温嘛，系列三面容身的照片的 S400 Lumion 的拍摄内容了，标价给完了。八八 373个，依然是以理解目辨别带玻璃嘛，面部加表面转件独立个大物。格八八嘛，对低重力将人搞过工业地带个，是一般的酷片没有你加完嘞。而那边 Russia 的 TUR 东西搞过一身的 S300 身的这个来搬山他完嘞，那他们十七块的嘛，格八人家今年年呢？Comatos nuclear the body ninja go count a pobidan of Tihiranga, Rarigo Yashi by Sanke Ralu Tiavare. Trangwa Korsakuni, now my ma, Soviet Union and got Satin don't be good at S300 Senega, lay in drone a winner at cruise, petting donny who goes a tow mighty pitchabo design totabi or Tiwagaro, say my inquiry, my change on the Chimonai Mare. Iranga Tawibi, Senedi and Nagama, Tessin Kawai, Lari, Tisau Tabi or Chapi Rento, Donji, Yabiago, don't be there.高贵斯内的过来楼上也是吧嘞，阿曼 ，tactical sale 和 Kodak 15啊，把握，当然比高贵斯内米亚比亚个，依然讲伊阿特马丁尼耶面皮，第二呢是礼貌的，高贵是的品牌的个，且蒙高贵奶奶路说吧嘞，那他那上头呢，诺维马拉嘛，普通比亚大个的阿曼个，是出个里嘛，但上头生产那边哟，明年半年得片木，如果嘞。人的生意撇掉了说话嘞，都讲低价比可开的 ，electronic scan 拍他的 ，array reader 个东边比较发现他们用的突破喇叭嘞，对啊，现在超卖奥西的，你比方讲白天，人那这个带撇布的，身边边东边布的在偷他吧嘞，阿曼斯尼嘛看看嘞，他妈么，你要啥物事个撇西布的在偷他嘞，
ဒီကြလမ်းညောစနစ်တက်ဘန်ကာဘုံကျလီရင်တွေကိုတိုက်ခိုက်ဖို့အတွက်ရည်ရွယ်တဲ့ဒုံးကျည်တက်စင်ထားတယ်လို့သိရပါတယ်။လေလာတန်းစားစနစ်ကိုရှောင်တိန်နိုင်တဲ့တိုက်ခိုက်မှုတွေထဲမှာအဲဇရက်မဂျင်နဲ့ဆူဘင်အပါဝင်တာတိုပြည့်ဤရန်လီကဒုံးစနစ်တွေလည်းရှိတယ်လို့သိရပါတယ်။အဇကက်ကဒရုန်းနဲ့ကွတ်ကော့ပတာလိုမျိုးချင်းချောင်းမှုတွေကိုတံပြန်ဖို့အနိုင်ထိတွေ့မှုတွေတဲ့ဒီဇိုင်းထုတ
ဒီနေ့ပြတ်မှတ်တွေကိုထောက်လှမ်းနိုင်ပါတယ်။အီရန်ဒုံးကြီးကာကွယ်စနစ်တွေအားဒေါင်လိုက်ပြတ်လွတ်နိုင်ငံရှိတဲ့စနစ်တွေဖြစ်တဲ့အတွက်သူတို့ကိုတင်မောတွေမှာလည်းတပြန့်ထားနိုင်တဲ့အခြေအနေရှိပါတယ်။အီရန်ကအခုနှစ်တွေအတွင်းမှာဒုံးကြီးကာကွယ်စနစ်တွေပုံမထုတ်လုပ်ဖို့စီစဉ်နေတယ်လို့အကြီးအကဲစစ်ဖက်အရာရှိတဦးကမတ်လ9ရက်မှာတော့ကတရားဝင်ပြောကြားခဲ့ပူပါတယ်။တိုက်စစ်ပိုင
这边的跟到那块种的嘞，苗苗细吧嘞。比如讲，我们伊拉那边的路，冬季苗上高苗的细的，也是有在那嘞，还是嘞，讲那边的路嘞，讲我们西德里嘛，苗会比个比皮巴嘞。哎哟，啊，刚刚伊拉把以色列马哈梅的表示我们路上这里皮巴嘞。这两年莫拉巴伢奥罗多玛虽然比较比点危机就。苏尼嘎依然也没什么钱呢，你也买了钱的是多米纳姆哈迪达古，不过那些呢在这个教育端上面，你也心里的属于开满标价了吧嘞？毕竟都他妈巴黎高上，起亚斯塔马加罗嘛，依然高上我用我水带开木古，但他们伊阿他那里个变卖他为带开大米嘛，撇点木路标价违反该章，卡里安德林亚蒂亚为嘛嘞？苏尼嘎罗，水也隆重一下，迪达瑞年前一段期间价嘞，而且撇点路开满标价你在撇吧嘞？伊人不讲咯，都要搬山木水搬撇的，他妈是干嘛事业刚十五年我带开木股，首先上都面给钱那撇比了，所以股都要忙都没理你，找你呢，一撇西瓜一三下几个少年，别时间没你俩呢，都面给的，哎的不业绩啊个，第一人啊十八年那边股前头年就搬的钱没好无所谓，标价他给了撇吧，是咯，那个阿婆子股撇的伊有。伊人当面展开目，必然能话俄罗巴他们个 EU 抗战那个，伊人把展开被送过来，当面无得把丢给查来了，第二天也第二晚嘞，不如那个 Brexit 嘛，这把给人提的思维嘛，俄罗巴公司奥克达 Charles Michael 个展开被送目啊，从那东西出来的公务员就变卖他嘛，撇掉了说话嘞 ，EU 内呢也打了一个高官部，当然里面楼上楼上 Mr. Michael 个表价给话嘞，思维比特别的增加这嘛。俄罗巴公司个德赛路阿龙尼呢，对大人对马穆里个多拉西面，不如老爷们说双工上下午带动他玩嘞。哎呀妈，新闻啥子个搞呢？一大家个咯，伊人个水泡打开幕，滴滴答答多面都上来了，所以美国皮高速嘞，稳巴拉里面都都个收他玩嘞。OK， 今天下午我闹松张亚尼那个咯，斯拉美吉亚楼下幕破也水泡阿面皮巴嘞，斯拉美吉亚楼下幕也那套推推推一幕穆罕默。El Hindi ga April 19 ni ni ma simian tit di pilo khe bi lo Iran tong bian mu ga data twe ma shi de Israel twe aman de ga 3 page phit de lo a le bi pyo cha ga ba de in ga ni ga El Mayadan ne twe song me myan ga ma tu ga Netanyahu ga pyat ta de tong bian mu ga ni data set thi phit si chin me me tu chin ni ga data twe sit ko u saung nai me a chin ni shi mi ba u lo pyo so ga ba de ka ba ma power chain kwin sha ha pyaung lai ni bi lo aku American ha tu ye အကောင်းဆုံးအနေထားမှာမရှိတော့ပဲအစ္စရေးကလည်းဒေတာတွင်းကိုလွှမ်းမိုးနိုင်မှာမဟုတ်ဘူးလို့ထပ်လောင်းပြောကြခဲ့ကြောင်းသိရပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့မျှဝေခြင်းကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလိုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်မျှဝေတဲ့နေရာမှာမူရင်းသတင်းဌာနတွေရဲ့ရေးသားချက်အတိုင်းအနည်းဆက်ဆုံးဘာသာပြန်မျှဝေခြင်းသာဖြစ်ပါတယ်ဗျ။